Nine Mystery ကိုအပိနှားဆင်နေကြတဲ့ပြည်သက်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မယ့်ဇာတ်လမ်းလေးကတော့ဇေယျမင်းရှင်ကြီးတာတဲ့ဥပဒဏ်စီတစ်ပတ်ရှာဆိုတဲ့ဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးမှဖြစ်ပါတယ်ဗျာဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်ပါတော့ကျွန်တော်တို့ရဲ့ Nine Mystery Channel ကနေပြီးတော့အခုလိုမျိုးဖြစ်ရတဲ့ဇာတ်လမ်းလေးများကြီးကိုတင်ဆက်ပေးရအောင်မှဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်သွားပေးပါအောင်ဗျာဗီဒီယိုအစ်စ်တိုင်းတိုင်းကြည့်ရှုရဖို့အတွက်ဘေးနားကနူဒီခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာတော်ဒန့်ရှီရဲ့နယံကိုပဲ့တင်ထပ်ပြီး မရမတန်နိုင်ပဲခြောက်ချားစရာကောင်းတဲ့တောင်ရိပ်ပြူကြိုင်ကြီးကတော့တောင်လေတောင်ကြောင်မင်းရဲ့ရွာလေးရဲ့နေခင်းမှာတော့ရောက်ရက်ခက်သွားရပါတယ်။ဟေ့တောင်မျိုးလူတွေဟေ့တောင်မျိုးလူတွေတောင်လေတောင်ကြောင်မင်းရိစီကလို့ပြောတယ်။ကိုတွုံးရှင်တို့ကြောက်ချင်းလားဘာရင်းမျိုးတို့မလှရွှေတို့ကြောက်ချင်းလားမသိဘူးဟာ။ကဘာပဲ့တာတော့မဖြစ်နိုင်ဘူး။လှိုင်လှိုင်မျိုးလာဝင်းနေမှာအတန်ကဒီလောက်ကျဲနေတာ။တန်းတန်းမြန်မြန်ယောက်သားသားတွေပြေးကြပါဟာဘဲမိုင်းကလည်း။ဟာဘသူချင်းကလည်းကွာ။လူတွေအထီးခိုက်သီးပေါများရှိလားမသိပါဘူး။အချိန်လေးလေးမြန်မြန်တိအောင်ပြေးကြပါဟာ။ ရွာလေးရဲ့မြောင်ပြောင်ကြောင်မိုင်းလုတ်သားတွေများတဲ့ရှိပုံသာအိမ်စုကလေးနဲ့အလဲတော်ကြောင်မိုင်းမှာတော့မြင်းချံတောင်သာဖောင်ချင်းတက်ငယ်ချင်းဘက်ကနေလာရောက်စုဖွဲ့ပြီးတော့အခြေချနေထိုင်ကြတဲ့ပအဝေးတိလုတ်သားတွေရဲ့တဲအိမ်စုစုလေးတွေစီကနေပြီးတော့နေကိမ့်ဘက်ထမင်းစားပြန်သားနေတဲ့သူတွေမိုင်းလုတ်သားတွေအားလုံးတပြုံဓမကြီးပြေးထွက်လာပါတယ်မိုင်းကိုကောက်ဖက်တူဖြူစားတော့နေကြရတဲ့သူတို့ရဲ့ဘဝအသည်မှာတော့မိုးလုံဟင်းတည်းများတောင်မျိုးတန်းကြီးရဲ့နောက်မှာတော့ စင်နှလုံးမချမ်းမြေ့စေတဲ့တဲ့င်းစိုးတွေကစဲဆက်တို့လိုလိုက်ပါလာမှကိုတွေးမိတာကြောင့်ဘယ်သူမှမျက်နှာမသားရနိုင်တော့ပါဘူးကဲကြပါဦးလှရွှေနဲ့သူ့ရဲ့ကလေးလေးကြောက်ကြောက်ပေါ်အောင်ပါပြနေလို့ကဲကြပါဦးမြ мян လေးလာပါမြ мян လေးဟာရှင်ကြီးတန်ရဲ့အတန်ပဲကွာဒါဆိုထိုးရှင်တို့မြင်ကြီးတို့ကြောက်ချင်းပြူတာပေါ့ဒီကောင်းနေကွာမနေကပဲငါသတိပေးခဲ့တာခေါမိုးကြီးတို့ခုံးနေတဲ့ကြောက်ကလေးကြီးကိုခေါမိုးလှန်ကျင်တန်းခေါမိုးမလှန်နိုင်သေးရင်လေဖြူချလိုက်လို့ဆိုခဲ့တာကိုဖြစ်မှာဖြစ်ရလေးကွာ အဲ့ဒါတောင်ဦးဦးကြီးထုံးလာရဲ့ဟိုမလရွှေနယ်ကလေးပြိနေတာရက်အဲ့ဒါဖော်ဘူကအရေးကြီးတယ်ဗျကဲကဲကဲလူလက်ပိုင်းနဲ့အရင်ပြင်းနေကြကျန်တဲ့မိုင်းတွေလည်းနေတပိုင်းပြိလိုက်ကြတော့ကွာကိစ္စဖြစ်တဲ့စီပဲဝိုင်းကိုကြပူကပူကဟေ့အောင်မင်းကလိုရမေရတောင်ဦးတွေကဆေးစရာကွန်ပေါင်ကြီးကိုတော်ပြီးပြင့်ကွာဆရာနဲ့တွေ့ရင်တော့တောင်တွေကိုရွှေမြင်းရင်ကြောင်းမကတန်းသာတက်ခဲလိုက်တော့ဟေ့မောင်ထုံးအောင်မင်းကတော့ကြောက်စဲပြေးအောင်ကွာမင်းအောင်ဆရာဦးကြီးထုံးကိုအကျိုးချောင်ပြောဆရာနဲ့မတွေ့ရင်လေဆရာကိုယ်ကိုတေချာမာခဲနော် စေးကြီးကုတင်ဝင်းကိုဖြစ်ဖြစ်တီတီချာချာပြောခဲ့။ဆရာနဲ့တွေ့ရင်တော့ဆရာကိုယ်တိုင်လိုက်လာရင်လားမလာနိုင်ရင်လဲစေဖို့ဝါကားနဲ့ထောက်ပံ့ကြီးကိုထုတ်ပြီးတော့လာခဲ့လိုက်တော့ဟုတ်ပြီလား။စိုးစိုးကားတောင်းပြိုတံတွေကတော့ဘသူရဲ့နာရဲကောင်မှမထွက်ပါဘူး။ဘလို့နောက်ဆက်တွဲတွေနေတဲ့တဲ့င်းစိုးတွေကြားရအောင်မဲမသိတာကြောင့်မကြောက်ဝဲမနာတာတွေကိုရင်ဖိပြီးနားဆွင့်နေကြပါရဲ့။အဲ့ဒီအလေတောင်เจ้าမင်းကမိုင်းချင်းကြီးတွေကတော့ရှေးအထက်ကျော်ကားရီအင်္ဂလိပ်မင်းလက်ထက်တွေက콰ရီအဖြစ်စနေတိကြတူဖို့ခဲ့တဲ့အေရနန္ဒကြောင်းချင်းကြီးတွေပဲဖြစ်ပါတယ်။ တပတ်တမျက်နာကကြောင်းနေရံဆောင်နဲ့ကတော့ပေ350ပေနေရာရှိပြီးမြေဘုံသားဒု့ကြီးပဲ72ပေရှိပါတယ်။အပေါ်ယံပေ30 40လောက်မှတော့မြင်းညက်ကြောက်ချက်ကြောက်လာရဖြစ်ပြီးအောက်ဘန်းကဂရိုင်းနန်လို့ခေါ်တဲ့၄၀ကြောက်ပြင်ကြီးဖြစ်ပါတယ်။ဗီအီးတက်နဲ့အလွမ်းတဲ့လူတို့ကတော့တောင်နေရံမြင်းနေပြင်ကြီးတွေကိုမိုင်းနဲ့ခွဲပြီးအန်ဂျီအေဂိငင်းလောက်ကန်စားတော့အဆင်ပြေကြပေမဲ့မြားရဆုလောက်သားတွေကတော့လက်တူးကိုပိုင်းဂျက်မလီကြောက်ချင်းတွေပဲဖြစ်ပါတယ်။တောင်ရနေရန်ကိုကြက်တွင်းဖောက်တလို့ဖောက်ပြီးတော့ ကြောက်ကြွနေလို့ရှာပုံတော်ဖွင့်ပြီးလှိုင်ကောင်းတူးယူရတဲ့ခြင်းမျိုးတွေ다ဖြစ်ပါれ။မကြာခဏကြောက်ချင်းပြူလာတွေ၊လှိုင်ပြူကြတာတွေဖြစ်ပြီးတော့ဒုက္ခရောက်ရောက်တေချားပြောက်ရတာတွေလည်းမရင်မတွတ်နိုင်ဖြစ်နေပါれ။ဒါပေမဲ့လည်းအဲ့ဒီတောင်းကြီးကိုပဲဖေချရွေးချာနဲ့အသက်ဆက်နေရတဲ့သူတွေကတော့ပူပူပြီးများလာပါれ။တိတ်ကြကြမဆောင်လိုက်ရဘဲတောင်းလေကြောက်ချင်းကြီးဆီကနေပြီးတော့ငုံကြီးချမနဲ့ဆင်းလာကြတဲ့လူအုပ်ထဲမှာတော့အပါကြီးမြင့်တဲ့ဒေါ်လာရွှေတို့ရဲ့အตาကိုကန်တဲ့နေကုဖိုးနီတို့ကိုတွေ့ရပါれ။ ကိုကန်တင်းကတော့ကြောက်ခဲပဲစီမိခေါမေပေါက်ခဲ့တာဗျ။ခြံငူထဲမှာအိတ်နေတဲ့ဖုံးညကြီးကလည်းသူ့အဖေပါကြီးမြင့်ကခွဲမရတဲ့ကြောက်ပေတီတုံးကိုမြင်းကျင်ရှုခိုင်းလို့လွတ်သွားတာတဲ့။မလာရွှေနဲ့သူ့သားနို့စိုလေးကတော့ခြံထဲမှာကြောက်တွေရောမြေကြီးတွေပါအပုံလိုက်ဖုံးမိသွားတာပါဗျ။အတက်ရှင်ရတော့ပြန်ပြီးရနိုင်စရာအကြောင်းမရှိပါဘူးဗျ။ကုလီကောင်တိုးလုံးကြီးနဲ့ပါကြီးမြင့်တို့ကတော့အာဂျိုးခနှွဲတူးဖို့နေကြတော့မဲဗျ။ကြောက်အောင်မထင်ပါနဲ့ဗျာ။မမောင်ငယ်အလောင်းပေါ်လာရင်တော့ကန်ကောင်းတာပဲ။ဟိုး ကျောင်းချင်းတရောင်းဆက်နေတဲ့ကုတွချင်းတို့ဘက်ကလည်းကြောက်ဆရပြိုပြီးတော့တောင်ကပီယံကြောက်ထရံမှာလက်အိတ်နေကြတဲ့ဟိုတက်ငယ်ချင်းကအလို့သမားတွေလည်းအလဲလဲ꽥꽥ပဲလို့ပြောတယ်။နှစ်ယောက်လာတော့လက်ချိုးသွားတယ်ဆိုပဲဗျ။ကဲညမာစိုးကတော့အဲ့ဒီလိုပဲစိုးသွားစွာဇက်တိန်သွားခဲ့ပါတယ်။တောင်ပြိုကြောက်ပြီးတာကြောင့်ဘာချင်းမင်းရဲ့ဇနီးတော်လာရွှေတဲ့သူ့ရဲ့နိုးစိုးကလေးလေးကတော့လူရုပ်တောင်မပီသားတော့ပဲအလောင်းပြင်းရတယ်ဆိုရုံမျှနဲ့စုံမာသွားခဲ့ပါတယ်။အဲ့ဒီတောင်ပြိုမူးကြီးကတော့ဒီရွာလေးရဲ့ပုံမှာအုံဆိုင်လာတဲ့ ဥပဒေကဉ္ဇမာဇိုးကြီးရဲ့အဆအဆိုတာဘသူကားမှသတိမပြုမိပါဘူး။မကြခဏကြုံရတဲ့သူတို့ကြောင့်မယ့်လုံငန်းခွင့်မှာတော့ဖြစ်လေဖြစ်သာရှိတဲ့တဘာဝဘေးရည်တခုလိုပဲယွယိုလီနှလုံးတွင်းထားကြပါလေ။တောင်ကြီးဖျားနီးမှရှိတဲ့ဒေါ်စောခင်ကတော့စကားတခုကိုမှတ်မှတ်သားသားပြောချသွားပါလေ။ရွာစောငမုံရဲ့မိမမိခင်တင်ဆုံးနာတောင်ရက်မလဲသေးဘူး။သူရဲ့မျက်ဆောင်နှုတ်အိမ်ကလှရွှေလိုသားမီးကကပ်ပါသွားပြီ။နက်နဲနကမလှဲစားနဲ့တဲ့။ရှေးစကားတွေကအလကားထားခဲ့တာမဟုတ်ဘူး။ ရောပိုင်းတောင်ပိုင်း네တော်ရှင်ရွာတော်ရှင်တွေကိုမယုံမတည်မလုံမကျစေနဲ့ဟဲ့ကัญญမမအညိုးနဲ့ရွာတယ်နော်နဲ့တိုက်댓ခိုင်းဆိုတာအကြောင်းစုံပါရွေးနေတာမဟုတ်ဘူးကြွဲ့ကြိမြလည်းလှောက်ကြတနစ်နေလို့တခါတော့ရွာထဲကိုခြေမချဘိုးတဲ့အဲ့ဒီမိန်းမကြီးကလှရွှေတို့တာမီအလောင်းပြင်ထားတဲ့ရွာထိတ်ညောင်မင်းကြီးအောက်ကတာလျန်ဆက်ကိုယောက်မိအောင်ယောက်လာပြီးတော့နှုတ်ပွေကျူးလွန်နေတာဖြစ်ပါရဲ့ဒေါ်စောခင်ကြီးကိုတော့ရွာကလေးကရွာသူကြီးပညာတဲကြီး ဆုံးမကြီးဆိုပြီးတော့ရွှေရင်တမုတ်ပြီးသူမနဲ့အဆက်ဆက်ကင်းပြတ်ထားခဲ့တာကြာခဲ့ပါပြီကိုကန်င့်တိတ်ပြီးတယ်ဗျာဟာမအູ້မချွတ်မပြောခေါမစိုးခေါกว่าဒီလိုမျိုးအပြက်ပြက်တောင်မပြောခေါမဘူးกว่าသူခမယာမိသားစုတွေမှာမအီမဲလရွှေနဲ့လသားလေးပြည့်စည်လို့တုတ်တံမြေချလို့ပြီးခါစားကိုရှာရှာပေါက်ပေါက်กว่าတောင်တောင်ဣတွေမပြောကြပါနဲ့กว่าလူတွေကလည်းရှာရုံမရှိနှုတ်စည်းမဆောင်လိုက်တာမနေ့ကပဲအာသူဘအင်ဖဲဝိုင်းမှာငါနဲ့တွဲခဲ့သေးတယ် မေရဲ့ဘကမ وه င်းကားတဲ့အပျိုကြီးမတ်ကျင်ကပဲအောချလိုက်ရပါတယ်။မယုံတဲ့သူတွေကလည်းမယုံခြင်းစရာပဲဖြစ်ပါတယ်။ဖြိုးကနေဖြက်ကနေခောက်ကနေမျက်စီတဲ့ဒဲဝင့်ဖြစ်သွားလိုက်မယ်လို့ဘသူကထင်ကြမှာပါလဲ။ဘာထွေးမြင့်ရဲ့အမဒොမီဂျီရဲ့ဝန်းကောင်းတဲ့ခုနှစ်ချီချုံမွေးချငိုတန်ကြီးကတော့ကိုတင်တယောက်တေးပြီးဆိုတဲ့တဲ့င်းကမယုံတင်ကအေးဆက်ဆက်လှုပ်ချနေတဲ့ရွာလေးကိုတော့လှုပ်ခိုင်ပြလိုက်ပါရတယ်။တခဏချင်းမှာပဲရွာရှိပြားမှရှိတဲ့နိုင်ရင်တက်ကွမ်းအာသူဘာအိမ်ကိုလူတွေတစ်ပြုံကြီးရောက်လာကြပါတယ်။ ဘာကြောင့်ရလေလို့လဲပြွွင့်ပွင့်လေးလေးရမဲချာရအောင်ကလေဟုတ်ဟုတ်ညာညာပြစရာမရှိတော့အခက်သားကိုကြီးရဲ့သူ့အမေကိစ္စလေအဆအဆုံးမြေချတဲ့အသည့်သူပဲဦးစည်းဥဆောင်လုပ်ခဲ့တာဥပ္ပစေအားဆိုလို့နှလုံးထိခိုက်ပြီးအစာပြတ်အတော့ပြတ်အအေးပြတ်အနေပြတ်တာတော့ရှိတာပေါ့ဗျာသူ့ရဲ့အမေပြည့်စည်ပါပြီဆိုကြတဲ့ကစာကန်တောက်ခမ်းတဲ့ခြေဦးမတော်ခဲတော့တာကိုကြီးရဟိုဟာလေးလို့လိုဒီဟာလေးရောင်ရောင်နဲ့တရေးစာသမိုးစာလေးနဲ့ပဲပြင်းနေရှာတာထင်ပါရဲ့ဗျာ ကျုပ်ကလည်းကျုပ်တော်ကလည်းကျိုးဆိုတော့လှဲ့ကိုမကြည့်မိလိုက်ဘူးပူကဝိုင်းမိมาတော့ဟိုမောင်ညိုတို့ငမျိုးတို့ကကန်တင်ကန်နေထတော့ဟာမဲ့လှဲ့လိုနှုတ်နေတာတော့ကြားလိုက်မိတာဗျအငယ်ကောင်အေးဝင်းကလည်းအဖေကြီးလှုပ်ပါအောင်ကိုကြီးကန်နေဘာဖြစ်မှန်းမသိဘူးလှုပ်လှုပ်လည်းမရခေါ်လို့လည်းမရတော့ဘူးဆိုပြီးရေကြီးတို့ပြလောက်ခေါ်လို့ကြိလိုက်တော့အတတ်မရှိတော့ဘူးဗျာအင်းသူ့အမင်းနဲ့သူသားတေးအားကိုတဲ့လှရွှေမြားလိပ်ပြာနှုတ်ခေါ်တော့လာမသိတော့ပါဘူးဗျာ သုံးလေးရဲ့အတွင်းမှာပဲတပူပေါ်နှစ်ပူဆင့်ပြီးတောကပင်လဲဝေခဲကြရတဲ့အပူတွေမိသားစုရဲ့အဖြစ်ကိုတော့တစ်ဖက်ဖက်တသားသားဂယုနာတံမိကြပါဗယ်စီချုပ်ဝန်းချုပ်နေအကြောကင်တာပါကွာဟိုဒီဒီရှောက်ပြီးဥပတ်မနေကြပါနဲ့ဥပဒဏ်ကြောင့်ဥပတ်ရောက်တတ်တယ်ကွာဒီရဲ့ဘိုင်းမှာကလည်းမိုးကတစင်းစင်းတစ်ဖွဲဖွဲပြတ်တာမှမရှိတာမိုးကလည်းဆွေမိုးကြီးကွာဒီကြားတဲ့ဒီကောင်းလေးကန်နေကဖနဲ့မဆွဘာမဆွနဲ့မိုးရဲလေတဲ့ကိုကုံကူချင်းရှောက်သွားတာပဲအစာအာဟာရကလည်းမမှန် ဖဲဝိုင်းနှမေးကလည်းမထတာတန်းတိုင်းစီလီဝန်းလေးတော်ထထသွားလို့တော့ရောက်အောင်မှမတိဘူးထင်ပါလေတည်ုံလေတေပုံတေပေါကူလေသူ့ရဲ့လက်ထဲမှာပိုးကဖဲလေး73ချဲကိုရှင်ဘက်ပေါ်မှာဟဲ့ရင်တင်မင်ခွေရဲ့ကြီးကနေနောက်ကနေကျောဖြံပေါ်မှာပက်လက်လန်အဲ့ဒီတော့အသက်ထွက်သွားတာဟာကဒါစီချို့ဝန်းချုံနဲ့အကျောတွေခြံတော့တာနေမှာပေါ့အလောင်းပြင်းဖို့တော့တင်မင်ခွေထားတဲ့ခြေတော့ကိုမနေလို့ရတာခေါင်းခုတ်ထားတဲ့လက်တွေကိုလည်းမနှဲကိုဆက်ယူလိုက်ရတာဟာကဘယ်အချိန်ကဒီလိုတိလိုက်မှန်းတော့ဘယ်သူမှမတိလိုက်ဘူး ပါဂျီဦးဖြူသားရဲ့မန်ချက်စကားကနင်းနေအပ်တာပါလေလို့အားလုံးကသဘောတူညီကြပါရဲ့။ဒါပေမဲ့ဘသူကပဇက်ပေါ့ဂျုံလိုက်တယ်မသိပါဘူး။တော်စောခင်ကြီးကတော့တက်စီခေါ်တာတရေဆတာလို့အတက်ပြောနေတဲ့တဲ့င်းကညာမုံမွှေချုတ်ခင်ပါတော့တော်မေးလောင်တယ်လို့ပဲရွာရိုးကိုပေါ့ပြက်နဲ့သွားပါရဲ့။ဟုံမ ्या ဟုတ်လိမလားမသိပါဘူး။ဖြစ်ရပုန်ကြီးတွေကလည်းသူတို့ရိုးဆုတ်တို့တင်ကားရဏမကင်းစရာပဲကြိပေါင်ခင်တင်းမှာရက်မလဲသေးဘူးလှရွှေတို့သားမီးတွေခြင်းပြီးလို့သေးတယ်။ဟော လာရွှေတို့မြေကြပြီးရုံရှိတဲ့ကန်တင်းကလည်းကောက်ခါငင်ငါဖျက်ခနဲ့ပြက်စီးတယ်တခခုခုပရောကလိုကန်ဒီကန်မှမပြောနိုင်ဘူးနော်။ဘာကြီးသောဟိုတဖြည်းဖြည်းနဲ့ဖြစ်လာပုံတွေကတိတ်တော့မဟုတ်ကျင်တော်ဘူးနော်။မလာရွှေတို့ကန်တင်းတို့တားမိတွေရစ်ပိုင်းလေးတွင်သုံးမခဲ့တာအဲ့ဒါကကန်မကောင်အเจ้าမလာလို့ဆိုတာရုတ်တိချိချင်ရှိမယ်ဗျာ။လက်ခံမဲဆိုလဲအဲမလို့အဲမလို့ခေါင်းငိမ့်လို့ရသေးတယ်။အခုကြည်ုံဗျာ။ဟိုဂျွာနောက်ပိုင်းကဦးကျင်လင်ဒိုမန်တို့ရဲ့သားလေးလေထဲမှာပို့ထပြီးပြက်စီးသွားပြီဗျာ။ နောက်ပြီးတော့ကြည်ုံမြာရော်လေပိုင်းကတီလီကြီးလေရဲဘက်စကံပြီးကိုကြီးကျော်နဲ့ဆင်နာမှာနဘဲပင်က၆လုံးဆိုပြီးဖိုးခနေဖန်ခနေအကြောက်ကြီးလွန်ပြီးတုံးခနေဆုံးသွားတယ်ဒီတစ်ပတ်ထဲမှာပဲအကုန်လုံးကရှေ့စင်နောက်စင်ဖြစ်နေတာဗျရဲပိုင်းလေးမှာပဲအမီးပြန်ကောင်းပြန်စက်တိုက်ကြီးဖြစ်တာတွေကတော့ဒုံလုံးမိထင်းပါတယ်ဗျမဟုတ်မှလွဲကျင်လွဲရောပဲဟုံးမီးမကြီးဒေါ်စောခင်ပြောတာမှန်များမှန်နေမလားမသိဘူးဗျဒူကြီးစုံရနဲ့ဆင့်ပြီးမေးမြန်းကြည့်ရင်ကောင်းလိမလားလို့ စိန်ကောင်းကုတန်းကြီးကမရေတရေနဲ့စကားဆပြောပြလိုက်ပါတယ်အင်္ဂလိပ်မင်းခေဂျပန်ခေနဲ့လွတ်လပ်ရေးခေတချို့မှာတော့ဒီရွာတယုံမှာနှလုံးမျိုးဂိုင်းကြက်တေးရောင်ဆလွေရာမင်းတိစိတော်ရာတကြီးမင်းဦးလာဘော်ကိုတော့တယုံလူကစကားမပြောရဲပါဘူးအခုမှာတော့ကုတ်တူကုတာကုချင်းကုချင်းတွေဖြစ်တဲ့ဗာကြီးဘောင်ရဲ့တမန်ចောင်းဆရာကိုအောင်တန်းကြီးရွာကောင်းစီအဖွဲ့ဝင်ကိုချစ်ထွန်းလူမျိုးကလာသားခေါင်းဆောင်ကုမောင်ညူနဲ့ပါတီစင်မူဟောင်းကိုဟန်တင်တို့နဲ့ တူရတဲ့တာတက်ကတူចောင်းတာကိုကျော်ဝင်းတို့တိုက်တိုက်ဆိုင်ဆိုင်ညောင်မိုးချောင်းစီရော်ကြီးဖုန်းတော်ကြီးဦးစံနီမာရဲ့အမိန်အားမကြမိမာလာတော့မဲ့ရွှေဘုံသားဘရယဘွဲအမေစောင်းတန်းပြူပြင်မှုကိစ္စအသေးသေးချီဆွေးနွေးရင်းကနေစကားမဆက်တဲ့ကញ្ញမဆိုးငင်နေတဲ့ကိစ္စကြီးစီကိုစကဲဦးလဲခဲ့တာပဲဖြစ်ပါတယ်ဟုတ်တယ်ဗျာကြီးကငလရွှေဆုံတဲ့နေကလေးကတလားလုံးလုံးဆွေနေတဲ့မိုးကလည်းရက်ဆက်ကြီးပဲဗျာပြဲကနေညွာလိုက်ဖြူဖြူဖြော့တော့လေးညွာလိုက်နဲ့ တမိုးလုံးကြီးမှောက်ပြီးတော့အေးစိမ့်ချင်အေးလာလိုက်နဲ့လုံနေတာဗျကြောက်ချင်းတွေထဲမှာလဲရေတွေဝင်လိုက်ကပိရန်နဲ့ကြောက်ထရန်တွေရင်းလို့ပြီးတော့သူ့ဘာသာလဲပြိုကျနေတာအန်ဒီရဲ့များလုံးလုံးဘယ်သူမှအလို့မစင်းရဲဘူးဗျာရာတဲ့ချောင်းထဲမှာလဲတဏွေလုံးတွင်းရောက်နေတဲ့ပိုးကောင်တွေအကောင်ရှိတွေကတင်းချမ်းပဲဗျဟိုဘာကြီးချားလိုက်သေးတယ်မဟုတ်လားဟိုပယ်လင်းတော်ပြားကကိုအောင်မောင်ကြီးတို့တားဖရယ်လေအင်းထဲမှာနွားရှည်သွားချင်အကြီးကောင်ကြောင်မုံကိုပိုးထိပ်လိုက်တယ်တဲ့ရော်တဲ့ရောင်းအောင်တော့အသက်မမီလိုက်ဘူးလို့ပြောတာပဲ နောက်ပြီးတော့ကြားသေးတယ်ဗျတောင်ဦးကဘာကြီးလာတော့နဲ့ကြီးတော်ငင်းတို့ခြံထဲမှာဆိုရင်လေပိုးကောင်นี่အရွယ်လိုက်နေတာထွေးနေတာပဲတဲ့ဒီကြားထဲမှာလဲကြည့်ပါဦးဗျာဟိုတိုหยอဟိုတိုหยอအုံဝင်နေတန်းကနေပြက်စီးနေတာရွာထဲမှာလဲတွိလန့်ကုန်ပြီဘာကြီးရဲ့ဒီကိစ္စကတွေးရူသားရူဟောက်ရဲ့လားလို့တွေးတဲ့သူကလဲတွေးကုန်ပြီအချိန်မီဆိတ်ရှင်းလက်ရှင်းဖြစ်အောင်မလုပ်နိုင်ရင်တော့ကြာလေရှုပ်လေဖြစ်ကုန်နိုင်မယ်ဘာကြီးရဲ့လေးလေးတို့ကလည်းဗျာယာတီဦးရုတလောက်ဆိုးနေတာယာတီဦးရုကိုမြင်ပြီးဖြစ်လာတဲ့တဘာဝတည်းရဲ့ တိုက်ဆိုင်ဂျုံချိုင်းမှုတွေထင်ပါလေဗျဒီခေကြီးတည်းမှာတော့ဒေါခင်စိုးကြီးစကားကိုအသာသွင်းပြီးခုံမေးရအောင်မယ်လို့အယဲ့ရနေပြီးကြားလို့မှမတော်ဗျမဟုတ်ဘူးလားဆရာရဲ့အဲဒီလိုကြီးလေတရရတေးတယူတန်ကြီးပြောလို့မှဖြစ်ဘူးလေလူလေးရဲ့ရက်တလေရွာတလေတောထုံးဆန်တောင်ထုံးဆန်ဆိုတာရှိသေးတယ်ကွလွန်ခဲ့တဲ့လင်းကနေကဘာကြီးဦးဆန်မြင့်တို့ဦးမောင်ကြီးတို့ဆွန်ရဲရွာကြီးတွေကိုညာကြီးဒီကောင်သဘင်ဖားလာနဲ့လူနယ်ကြီးတွေဝင်လာလို့ဆိုပြီးတရွာလုံးလန့်ကုန်ပါရောလားကွာဘာကြလို့လဲ တပေါင်းလာလေဖုန်ကြီးပြန်ပါရွှေနှန်းတင်ဇက်ကနေရင်နဲ့စွန်ရဲနဲ့ရှမ်းငံကအမှုသမားချင်းညိလို့ထိမနိုင်သိမရခုတ်လိုက်ကြတာပတ်တူလိုကိုမကုံနိုင်ဘူးအလောင်းတွေဆိုတာလဲရိုင်နဲ့ပက်ပြီးလှဲပေါ်တင်လိုက်ရတာအဲ့ဒါရက်ပိုင်းနေမင်းတော့စွန်ရဲတရွာလေးနဲ့တင်ဆက်လင်းးးးရောက်ပျက်စီးခဲ့တာလေဟုတ်တယ်ចောင်းသားရအဲ့ဒါတော့ဗာကြီးတန်းမောင်ပြောတာကောငါလက်ခံတယ်အဲ့ဒီတုန်းကအလောင်းတွေတဲ့လှဲတွေရောခြေချိုးလက်ပြခေါင်းပေါက်ထိတ်ခွဲဒန်ရရလူနာတွေကိုလှဲတဲ့ကြီးခြိတာလိုက်တာ ຫນွေခາခြွေຊາຍັງ病ປ່ວຍຕົ້ລະອັນໃດແມ່ຫມောင်းຍဲ့ປີດໍຍາໂຮຫນွေນິດົງກະອັນຫິຊແງງມ້ຽວຍໍມາໄປອຸດາລາຈີໂລອະປາຍກາກຸນວອນຊောင်းແດແມມະດຽວປຽສີດາກໍຕင်းໃຈມາດໍຖ່ານຍင်းກະນີ້ອະຍູກອງຫນີຊောက်ກောက်ມີຫນ ેર ໄຕໂລໄຕປຽດທີ່ປຽດຊໍລົ້ງຈະດາລະອັນຫິອາດຸບາດອງຍັດມະເລຍອາດີໄປເບຄາລາວັນທີຈາໄລດາຍໍກໍອຸວິນທະໄປໄລຍາໄດ້ မနေ့6ရက်နေ့ကနေနေ့လယ်တချဲ့ထိုးလောက်တိမြို့နယ်ပါတီတွေလမ်းစင်လူငယ်ကြက်ချေနေအဖွဲ့တွေနဲ့ကျမရေးအဖွဲ့တွေတလှဟဒလှချံကုသတာတော့ရောက်ချောင်းမိမကလေးလူကြီးလူ20ကျော်ပျက်စီးခဲ့နေတာပဲဗျာဒါမကြသေးဘူးနော်အဲ့ဒီလူနယ်စကားဝိုင်းကအလေးနဲ့ဖြစ်လာပြီတော့ရွာနီး60ကချေအောင်နောက်မြစ်တွေကိုလဲချေချောက်ရင်းနှူးလိုရင်းနဲ့ရွာကြီးစီကိုဆိုးရွားတဲ့ကံကြမ္မာတစ်ခုလာနေတယ်လို့လို့ခိုင်မာလာခြင်းကြတော့ပါတယ်မောင်လာဝင်းရခမားပါကြီ ဟိုမင်းတို့ယွာတို့ဆိုတာဘယ်သူဟိုဒေါ်စိုးခင် ਨੇ ပါကြီးအေးအေးအဲ့ဒီမိမကြီးကိုတေးချောင်းခေါ်မေးလိုက်ရင်ကောင်းမယ်လေကွာမင်းတို့ဒီလိုတအောင်နှွိနှွိနဲ့မပွင့်မလင်းဖြစ်နေမဲ့အစားတော့သူကခဏခေါ်မေးလိုက်တာကဘာကြတာမှတ်လို့လေဟာတိုးကောင်နေမြို့တဲယွာတဲ့ဝင်လို့ယွာနာယွာပြက်မှာပါပါကြီးရထုံးစံလေဟုတ်မှာမဟုတ်တာကြီးကိုသူခေါ်လို့လေသူကလိုက်မယ်မထင်ဘူးယွာနေရက်နေတတိတန့်နေခဲ့တာကလည်းကြမင်းကပဲ โจหมองแต้มหมองเย่มิเน่แค่ยาจี้ញောင်မိုးចောင်းနေတာខေါ်ခဲ့ပါ껠တူလေးလိုက်လာပါလိမ့်မယ်မင်းမိမ့်ပဲဟဲ့အဲ့ဒါလို့ဆိုရင်တော့အကောင်းသားပါကြီးရဲ့ဂျိုโซကញ្ញမငှင်းနေဆိုတာဆော့ဆော့ကြီးတိလေအကာ껠ဝဲစီမံတွေလုံနိုင်လီပါဂိုင်းဒီလိုဆိုလဲဝင်လာခြင်းနဲ့ဖိုးချီတုံတော့ကွာမောင်ညိုလေးလိုက်သွားမင်းတို့ရဲ့ရွာသူကြီးဆိုတော့ကိုဖုန်ကြီးចောင်းပေါအောင်သားခေါ်လာခဲ့ကြတော့ကျန်တာတော့သူ့ကိုမင်းများပြီးမှပဲကြိတ်လို့ရမှာပဲဟုတ်ကဲ့ပါကြီး ပါကြီးဦးတန်းမောင်တို့ငကနီဦးထွန်းရွှေကြီးတို့ရဲ့ဆွေမိသမ ्या တပြုံလုံးပါကြီးပေါ်ရဲ့နောက်ကနေတတကြီးလိုက်လာခဲကြပါရင်အဲ့ဒီချိန်မှာပဲငိုတန်းတို့ကြားလိုက်တာကြောင့်ဟာမောင်တန်းဘာလဲဟာဈေးကုန်းကငိုတန်းမေးတင်အောင်ကြီးတို့ငပန်းတို့မိပြုံတို့ဘေပါကြီးတန်ကြောင့်ကြီးဆုံးလို့တဲ့ပါကြီးရေလူကြီးနာနဲ့အဲ့ရတဲ့လဲနေတာပဲ၃၄လရှိဖို့ဟောရီဆွေမိုးကြီးကအမေ့ချွေချွေတဲ့ထဲမှာပါသွားရှာဖို့တယောက်ရက်တန်းကရက်ပါသေးဆူတော့ရတော့မှပဲပါကြီးရေ โยดุขดุขดุขอโพจีแลวิจิตดาพอกว่าเตียนหยองจีก็มูลาซูลาจีซอดารอดาพอบ้าจีเยดาใบแมอคูโลกาลาแผ่จีโหลเดมาทวยยออุบัติยอยอโกตอยอปาทวาดอเลดาตะมีรึยินจูยาดาบ้าเอกวดาแลอะหอทาหอก็หอบ่มล่ะดอซอคิงขะมยาเปียวดึโหลหอแค่เหยင်นอกฤษะไม่ရှိบาวติเลเวตะเฉอริซอยินนอจกกาคุ้ยมะลุ่นနိုင်มูเยบ่ะยะยัวกฤษะโมดาขะมยาโกขอตุยขอมี้เล้ายาดา ဟုံမဟုတ်ပဲမဟုတ်ဆိုရင်တော့တောက်ကျိုးကို ನೇ ရော်ပဲဟုံမဟုတ်ကတော့တကြီးတို့တွားကြီးมาပဲသိရမှာပါကျုပ်ကလည်းတကြီးမေးလို့တာကျုပ်မြင်တာကျုပ်ပြောရတာကိုတော်ရုံလို့ဆိုရင်လေကျုပ်ကလိုက်တောင်းလိုက်မလာဘူးအဲဒီလိုဆိုလေခမရကတော့ခနာဆောင်ပေးငတန်းရင်မောင်းညိုရင်ဖူးချီထုံးရင်ဝင်းလာကြီးရင်အောင်းတန်းရင်မင်းတို့ဗာကြီးတန်းမောင်နဲ့ဗာကြီးထုံးရွှေကိုခေါ်ပြီးစောခင်ပြောတာဟုံမဟုတ်တွားကြီးကြတွေ့ရင်လေတွေ့တဲ့အချိန်ပဲထားခဲ့ကြ မလို့တက်ဖေးနေတော့တောလို့ download တွေရှောက်ပြီးမလို့မမိသေးနေတော့ကုလူကိုထင်ပြီးပြန်လာခဲ့ကြကြာလာ။ညောင်မောဂျောင်းဝင်းကြီးကတော့အခြေကြီးဖြစ်ပြီးတော့အဲ့ဒီဂျောင်းဝင်းကြီးရဲ့ရွာလေးရဲ့တင်ဆိုင်ကြရဲမှာတော့ပြိပြိပင်အောင်ညုံနေတဲ့တည့်ရတော်ကြီးတတော်ရှိပါတယ်။လေတင်လေအောက်လန်းခုံရင်တော့တခေါက်လောက်ရှိပါတယ်။သူတို့တွေအကြောင်းကိုရောက်တဲ့အချိန်မှာတော့ဆရာတော်ကြီးကကြောက်ကြီးတောင်းအောင်ဂျောင်းဆရာတော်ဘုန်းကြီးဥနာဒရထံကိုကြော်သားတယ်ဆိုပြီးခန်းနေဥပဇင်ကမိတ်လာပါဗျာ။ အုပ်စင်းလေးကလည်းစာဝါရီနှွေးဖို့အတွက်တိမ်တိုက်သေးဝင်သွားပါလေ။ဘာကြီးဦးလာပေါ်နဲ့ဥဟန်တင်တို့သားဖာဒေါ်သောခင်ကြီးတို့တတွေ့ပဲ။เจ้าရဲ့အောက်ကကိုပြည့်ကြီးပေါ်မှာငေါငေါင်ဆင်းဆင်းငေါတော့လေးရှိနေပါလေ။ဘာကြီးဘာကြီးဟဲအလန့်တကြားရှိလိုက်တာမောင်းလာဝင်းရဲ့။မေ့မနဲ့ကလေးမဟုတ်တယ်ငယ်မဟုတ်ပြောစရာရှိတာရောက်မှပဲစုံအောင်ပြောရော့ပေါ့။အော်ကြီးဟေ့ကျဲရှိလိုက်တာတကယ်ေဟုတ်တယ်ဘာကြီးကဒေါ်သောခင်ကြီးပြောတဲ့အတိုင်းတက်ပြီပဲ။ လက်ဗင်မင်းတောင်းပန်ခြင်းမှာရောဘတ်တဲတွေကိုပြူပြူကြီးလှည့်လို့ဗျာလှုပ်လဲလုံးရက်ပလီတာဗျာအာခေါကောင်တွေပဲဗျလက်တဲတရားခဏ်ကတော့ဒီညာရင်းကြီးပဲပုံအောင်ဖို့မှပါကြီးရဲ့လက်တဲမြင်ရင်တော့မှက်လောက်သားလောက်အောင်ကြောင်းမန်းကန်မန်းတိအောင်တော့နိမ့်နိမ့်နာနာတွေ့ပြရလိမ့်မယ်ဒီလောက်မှယံရုပ်ကန်းတဲ့ခေါင်းလေးကွာကဲကဲမောင်တန်းမခေါင်းလေးအေးအေးထားလက်တလို့ဒါကအေးမကြီးသေးဘူးကွာအဲ့တဟားကြီးတွေကိုအရင်စီစဉ်ရအောင်ပါပြောနေစုံနေရင်ကိုဟောနောက်တလောင်းဖြစ်နေအောင်ပဲ ဘဝလာကိုရင်ရင်နော်ကဲအကြီးရအကြီးကိစ္စအကြီးရှင်းမပဲလင်းတော့မှာပဲဗျကျုပ်တို့လည်းဘာမှမလုပ်တတ်ဘူးကျွန်တော်တို့ဘယ်လိုဆက်လုပ်ရမလဲပြောပါဦးအကြီးရအလိုတော့ဆွဆွဆွယ်ဆွယ်ကြောင်းစီရကလည်းအိုးဆွမဆာခွတ်ဆွမဆာပြောမှပြောရက်ပလေကျုပ်ကိစ္စဟုတ်ယူလားတော့ဘုံကြီးမှုရောပက်မလုပ်နိုင်နဲ့နော်လက်တယ်တရားခေဘသူဆိုတော့ကို့ဘဝတကောပဲပုံတော်တလိုကြိပြီးဖော်ယူကြတော့ကျုပ်ကတော့သို့တော့နဲ့မချောက်စီနဲ့ဆိုသူတို့ပဲအဲ့တို့တို့လှောက်ထားတဲ့ကိစ္စကြီးကို ကိစ္စညှိအောင်ပဲဘယ်နည်းပဲပုံစီရင် ਵੇਂ ဆိုတာပြောခဲ့ပြရစေ။ဒါလို့ဆိုတော်ရော့ပါ။ခෞဆာចောင်းစရာ။အကြီးရေအကြီးပညာနဲ့ဒါကြီးတွေလှုပ်တဲ့လက်တွေကမဖို့နိုင်ဘူးလားဗျ။အပမ်းမကြီးရင်လည်းရွာကျိုးဝင်ပြီ။ဖော်ပြီးခဲ့စမ်းပါတသိမ့်။တော်တော်ကိုရင်တဒါလုံးဆုံးတော်တော်ရဲ့အခုတော့ပြောမိဆိုမိတာတော့ကျုပ်မှလွန်လာပြီ။ကျန်တာကတော့ကိုယ်ကိစ္စပဲ။ကို့ဘာသာပဲလှုပ်ကြပြီရော့။သံဒုံးလေးစိုက်ရအစီလဲစိုက်ရပုံချိုးတဲ့ကလို့ကြာနေပေါ့။ကိုင်တကြီးကျုပ်ကလည်းခွင့်မိဖို့ပြန်ချေအောင်မှပဲ เอียข мя ပြုတ်ရဲ့ Jesus မမေ့တော့ပါဘူးတော့စောက်ခင်ရေတารုဗျာတารုတารုသွားပင်အောင်သွားပင်အောင်အဲ့ဒီအချိန်မှာပဲနန္တာကြီးကြီးတက်ခေါက်တံတစ်ချက်ကဘသူစီကနေထွက်လာမှမသိပါဘူးသူတို့အားလုံးကတော့စိတ်တူကိုယ်တူမျက်နှာကြီးတွေကတင်းမာခတ်တံလိုနေပါလေကဲမင်းတို့၃ယောက်တည်းကဘေကောင်ကရွှေညံတော်ဆူးရောက်ပြီးတော့မတော်မတည့်မတော်မနှမ်းတွေလှုပ်ခဲတာလဲဆိုတာတည်တည်ချာချာစဉ်းစားပြီးဝန်ခံကြဆိုင်กว่าခင်တေတို့တောထိုင်မှုကိစ္စရင် ငြင်းချင်းတူဖို့ကိစ္စရဲ့တော့ကြတာမင်းတို့၃ရက်ပဲဆိုတော့ကတော့ငင်းလို့တော့မရဘူးမဟုတ်လားတေချာပေါက်တတ်ထုချကြည့်လိုက်တော့လေဒီ၃ရက်ထဲကတစ်ရက်မဟုတ်ရင်အားလုံးလုံးတာပဲဆိုတော့ကရှင်းနေတာကြီးပဲကဲဒီတော့မင်းတို့တွေအဲ့ဒီနေကကိစ္စကိုတေချာပြန်တွေးပြီးအဲ့ဒီပြည်နာအရှုတ်ထုတ်ကြည့်ကိုဘသူကလက်ကမြင့်ခဲ့လဲဆိုတာတိတိကျကျပြောကြအေးတစ်ခါတော့ပြင်ဂျိုပြီးတတိပြေးလိုက်ပါမယ်နော်ပြီးစတွေပေါလို့ပဲသာတော့ပြောချလိုက်မယ်စိတ်မကူနဲ့နောက်ဆက်တွေအကျိုးဆက်တွေကပေါပေါဆဆမဟုတ်ဘူးယေ ရွာကားရက်ကပေးမယ်အပြစ်ကြီးဟလူသားချင်းမကြီးတွေခုနှစ်ယောက်ကြီးများတော့အချောက်တိုက်တရကင်းကြွေတို့တပြွတ်ပြွတ်တည်ခဲ့ရတာရင်းစားပေးရမဲ့အပြစ်ကိုရှင်းလို့သာကြည့်ပေတော့ဂိုင်စင်းစားကြကြီးရွာကောင်းစီဝင်ရွာလူကြီးဖိုးချစ်ထုံးကအကျိုးသိရင်ချောင်းသိရင်ရှင်းပြနိုင်ပေမဲ့အပြစ်ရှိတဲ့လူ၃ယောက်ကတော့ဆင်းဖြူပြဏာစင်မဲမကြီးပုံဖြစ်နေပါတယ်ကြောက်ဖြုံးပြောလိုက်တော့လေကွာကွယ်နေလို့လေပြီးတော့မှမဟုတ်တာမဟုတ်ဘူးလားဟုတ်တယ်တဲ့ငယ်ချင်းတရလုံးတရွာလုံးစုပြုံဝိုင်းအောင်လာပြီ ဒေါသတွေနဲ့မိုးမီးမလောင်ရင်ချပြောင်းလိုက်တာကောင်းနေမယ်နော်တော်နေကြာလူဘူးလူဆူဒေါသကောင်မာတော်တွေပေါက်ချလာပြီဆိုရင်မလွယ်ဘူးရဲ့အေးဟာကလားငထင်းနဲ့တင်မောင်ကြီးတို့ကကြောက်ဖြုံးရဲ့မျက်နှာကိုကွက်ကြီးကွက်ကြီးလှုပ်ပြီးတီးတို့နှကန်းချင်းလာလည်နေကြပါရဲ့ချက်စုံနကွဲကမိတောက်တဲ့ဗာကြီးတန်းမောင်ရဲ့နောက်လိုက်တပည့်နွားကုန်းနယ်လက်တင်တင်မောင်တစ်ယောက်ကလည်းမျိုးနိမ့်ရဲ့မျက်နှာအနေနဲ့ဒီမှုကိစ္စကြီးကိုပြုလုပ်တဲ့လက်တွေကကြောက်ဖြုံးပါပဲဆိုပြီးလက်ဆွဲမပြတော့ုံတင်ပေတကူးရွှေရတပြပြပြလှုပ်နေပါရဲ့ကဲဘယ်လိုလဲဟိ ပါကြီးတို့ကတော့ကိုတဲကိုဟာတွေကိုရိုက်မောင်းပုံပအောင်အသာထိပ်ပြီးမလွှတ်ချင်ဘူးလက်ခွဲ။နိုဝီတယ်လေ။မောင်ရင်တို့လှုပ်ပုံကြီးကလည်းစိုးချဲဟ။ဂျွာနာတယ်လူရ။ကြိုင်လှုပ်ကြဘသူလှုပ်တာလဲ။တယောက်သေးလားအုပ်စုလိုက်လား။အဲဒီခါမှာကျောက်ဖြုံးကပါကြီးထော်ကိုအာဂိုတမှုနဲ့မော့ကြည့်ပြီးတော့ပါကြီးဟေးလောက်ကွာ။ဟုတ်ဒါမျိုးကမဆိုင်တဲ့မိသားစုတွေတော့မိခိုးကြွက်လျှောက်ဒုက္ခမပေးတော့ပါဘူးနော်။မသိနိုင်ဘူးလေကွာ။ မင်းတို့ကဘလောက်နှုတ်ကပွင့်လာအမ်းလားဝင့်ခန်လာအောင်မလဲဆိုတာကြည့်ရအောင်ပဲကငါတအူးတည်းလဲဆုံးဖြတ်လို့ဖြစ်မယ်မထင်ဘူးလက်တလောဆုံးမွားတာပြည့်စစ်ထရရတဲ့အာသူဘာရှင်မိသားစုတွေရောရရောရွာရောတိုင်တယ်ပြီးလုံးမကောင်းမဲ့ဥစားအဲ့ဒါဆိုရင်လို့မပြောလဲပြီးမှလာကြောင်ဖြုံရအနှုတ်နီးမရရင်အကျန်ဒီတုံးလာကြအောင်ပါအလကားနေရင်အလကားတရွာထဲသားချင်းတွေကိုမလုချင်တာတွေလိုချင်အောင်မင်းတို့ကဇွဲခတ်နေကြအောင်ပါလားကောက်တွေရဲ့ခတ်တော်တာပဲဗျာ ရှ <hel> ids, ုကျင်တ <third> ေ <verse> ာ့တာပဲ။ဘာမပြောညာမပြောနဲ့ကြောက်ဖြုံကခြုံဝဲချပြီးထိုင်ကိုလိုက်ပါတယ်။အဲ့ဒီအရေးကိုခွင့်ကောင်းယူပြီးတော့ရိုင်မစစ်လိုက်ရပဲဖြောင်းချက်ပေးသူကတော့အပြဲငတ်တင်ပဲဖြစ်ပါတယ်။အပြဲငတ်တင်ရဲ့နှုတ်ထွက်စကားကိုထက်စင်အတီပြို့သူကတော့တင်မောင်းဝဲဖြစ်ပါတယ်။ဂျံမောဂျံမဲသုံးဦးရှိတဲ့အနေကတော့တရားခံလက်တယ်ကြီးကတော့ကြောက်ဖြူပဲဖြစ်ပါတယ်။အဲ့ဒီမှာပဲအပြဲငတ်တင်ကစပြီးတော့တကယ်တော့ဘာရင်မဟုတ်ပါဘူး။ခင်းဒီကိစ္စတောတိုင်ရင်မြင်းချင်းတူးကြရင်လည်း အဲ့ဒီခေါင်းကြီးပေါ်လာတာကဇလန်းစားတဲ့ပြောရမှာပေါ့ကြောက်ဖြုံးကြီးကအရက်ကလေးထွီထွီနဲ့အဲ့ဒီအယိုးခေါင်းကြီးကိုယူတထွဲထွဲပေါ်လာတဲ့လက်ရိုးခြေထောက်ယူတွေပါကောက်ရုပ်တိရုပ်ဆက်တလို့နဘူးနွယ်တွေနဲ့ချီတဏာချီဆက်တဏာဆက်ပြီးအဲ့ဒီမုန်းနှံခြုံထဲကတွေ့တဲ့ထမိန်စိုးအင်ကြီးစိုးတွေကိုစင်ပြီးရောက်ပတ်တက်တက်ကိုစီးမြင်နေရတဲ့လက်ဗံပင်တောက်ခိုင်းမှာချိန်ပြီးတော့ဟဲ့ခင်တဲ့ယေတငယ်ချင်းရွာထဲမှာခြေချုပ်နေတဲ့သူတွေနေတော့မြင်ခဲ့တဲ့သူတွေကိုအကုန်ရှင်းပြစမ်းဟဲ့စံကုန်မြီလေးတွေရှင်းသွားတော့ ကျော်ဖို့တော့တာဘောဟဲ့ရှင်းเสียရရှင်းလင်းเสียရလင်းငါเสียချောက်ဖြုံးမင်းဟဲ့အဲ့ဒီလူပါဇက်ကအချောင်လိုက်တာဗျဝန်တွင်ယူကတူစိတ်ကူးပေါတာသူလျှောက်လို့ရင်အခုလူမတော်မတဲ့တွေထားဖြစ်ကုန်တာပါပဲဟိုဘသူကမှလဲတိုက်တွန်းတာမဟုတ်ပါဘူး तू ထုတ်ထားခဲ့တာတော့ तू ကမေ့နေမဟာကိုမင်းကကိုကြီးတဲ့ကဒီလိုဒီလိုတဲ့ဆိုတော့မှကြောက်ဝဲကြတော့တာဟဲ့အဲ့ဒါအမှန်တိုင်းမဲပါကြီးတော်ဟဲ့ကောင်ချောက်ဖြုံးငနေတင်ပြောနေတာတွေကအမှန်မဲလားတဲလဲခက်တဲ့ကောင်นี่ပဲကွာ ခြေကြော်ရွာကြော်တွေဖြစ်ကြရောတန်ယုံနဲ့ဒီမိမငိမ့်မှုမောင်တို့ရဲ့ကာခေါင်းတော့မိကြအောင်တော့မှာပဲညာတိတ်တို့တော်ငိမ့်တို့ကြည်ဆောင်တို့မြောက်ချောင်ကအုပ်စုနဲ့လဲမင်းတို့ကတဲကြတာမဟုတ်ဘူးရဲ့ရာဇဝေအိုးတုံးနဲ့ထိုးဆိုသလိုကလီကဝဆေကူးတစ်ပေါက်ထဲမင်းမုံရှာရှပွပွလေးလုတ်တက်တယ်ခက်တာပဲကြောက်ဖြုံးရဲ့ပြည့်စနာရဲ့ဖြေကိုရှာတွေးပြီးဆိုတော့လဲမထွေးနိုင်မအန်နိုင်ထိုင်မရထမရဖြစ်နေသူကတော့တကြီးဟောင်းပါကြီးထော်နဲ့လူကြီးတချို့ပဲဖြစ်ပါတယ် တလိုးလေးကတော့ရွာကိုတစ်ခေါက်တစ်ခြင်းပြန်ရောက်ခဲ့ပါရယ်။ရွာရဲ့ရွာချင်းတွေဝေးခဲ့တာကြာခဲ့ပြီးတော့ကျွန်တော်ရဲ့အတက်ဆက်ချီစကော90တဲကဘဝရည်စံကိုဂူဂလန်ခဲ့ရင်ရွာ내ဝေးတီထဲဝေးခဲ့ရတာကနေ90နီးပါးအွယ်ရောက်လာကမှဇာတိမြေရွာလေးစီကိုပြန်ရောက်ခဲ့ပါရယ်။ရောက်တော့ရောက်ခိုက်တောတံမြေကအဖေခေါင်းချတဲ့မြေပုံလေးစီကိုတတိတရနေ့ဥခိုက်ဖို့သွားခဲ့ပါရယ်။ကျွန်တော်ရဲ့အဖေကတော့လူတဲမျိုးပဲဖြစ်ပါရယ်။သူ့မကွယ်လုံးမီကတော့သူ့တေးရင်မလိုရမယ်ဆိုတာကို ကျွန်တော်တို့ညီကိုဒွေကိုနားထည့်သွားခဲ့ပါလေမသေးခင်ချစ်တည်ရင်ပြည့်အနစ်မပါလှုပ်ခဏပါကွာတီမမဖြစ်အဲ့ဒီအာသူဘကောင်းကြီးကိုတခန်တနာကြီးတွေလှုပ်နေလေဘာထူးလာအောင်ပါလဲမြေသာမြုပ်လိုက်ကြမြေကြီးဩဇာဖြစ်ပလိစီခွဲအုပ်ကိုကြီးတွေဘာကြီးတွေခန်းခန့်နာနာကြီးလှုပ်မနေကြနဲ့ဟာအေးတခုတော်ရှိရဲ့ငါ့ကိုမြေချရင်တော့တရက်ဖြူပင်အရေးကလေးကနေဖះလေးစီဥတိုင်းပြီးတော့မြေမြုပ်ကြဟုတ်ပြီလားဖះအားချေခံပြီးတော့ဘဝမကူပြရစင်းနေ အ <us> ဲ့ဒီတရက်ဖြစ်ပြင်ကြီးရဲ့အရေးအဖေမီဘုံနေရာလေးဝင်ချင်းမှာတော့ပေါင်းမြက်ကလေးချင်းတပြက်စည်းလေးခန့်အဖေရဲ့မျက်နှာကငြင်းရောင်းရင်းနဲ့ရှိရှိကငေဘောကားအတေဟောင်းတွေကိုတူးဆွားလို့လွမ်းနေတော့မှပဲအကူလေးအကူလေးကိုချုံမဟုတ်လားဟိုဘာကြီးလုံးရဲ့ဒါဟိုထောင်မှုဖြစ်သွားတယ်ဆိုတော့ကိုချုံမဟုတ်လားဟေးနင်နင်ကအခင်နှူးမဟုတ်လားယောအကူလေးကတရီကောင်းသားပဲဂျမကအစိုးလေးတွေကအိမ်ဘက်ကနေကြည့်နေတာကလေးတွေစီတပြက်စည်းလာငါးလုံးကလည်း ရုတ်ခနဲရိုက်ခနဲမျက်နှာနဲ့အတန်ဖမ်းမိလိုက်တာအဲ့ဒီအတန်ကြက်မိပါတယ်ထင်လို့ဆွယွထွက်လာလိုက်တာကိုလေးတို့နေကောင်းကြရဲ့နော်ကြီးတော်တင်ရောမာချာရဲ့လားအေးဟဟခင်တို့ရဲ့နင်းဟာကလည်းမိမကြီးကိုဖြစ်လို့ငွေရုံမပြောက်လို့တော်သေးတယ်ဟိုနင်းအဖေကကိုကျော်ဖြောင်းကြီးနဲ့နင့်မေတို့ရောနေကောင်းကြရဲ့လားအမေဆုံးနာကြပြီကိုလေးအဖေကတော့လုံခဲ့တဲ့သုံးမိုးကပဲဆုံးသွားရှာတယ်ကျမတို့မိသားစုတွေပဲရှိတော့တာငွေကောင်ပေါက်သေးကပဲအဖေလဲချာဆက်ယူနေရတယ် ယောဒါဆိုနင်တို့တွေခုထိဟုတ်တယ်ကိုလေးအဲ့ဒီကိစ္စကြီးဖြစ်ပြီးခရဲကကျမတို့တမိသားစုလုံးရွာကျင်ခံနေရတာအဖေကလည်းဘာမှလှုပ်ရှားလို့မရတော့ဘူးကျမတို့တမိသားစုလုံးကိုလည်းဘယ်သူမှအဆက်အဆံမလုပ်ကြတော့ဘူးအဖေကပဲဒီတင်းကျိုင်းမှာတောတိုင်နာမြည်တူးတာဟိုဟိုဒီဒီဝေယဝက်ဆာတွေလှုပ်ကျွေးနေတဲ့အသက်ဆက်ခဲကြတာနေတော့လေတင်းကျိုင်းနဲ့မျက်ဆောင်တို့လှကြုံဖရရားဘေးကမြေွက်လေးကိုရှင်ပြီးတဲထိုးနေကြတာနာရေးကိစ္စရှိလို့ တင်းញမ်းမြေချဖို့လာတဲ့ယွာသူယွာသားတွေရဲ့မျက်နှာကိုတဲတွေကချောင်းကြည့်မိခဲ့ကြတာကလွယ်လို့ယွာနဲ့ဝေးခဲ့တာကြာဖို့ကိုလေးရန်ကြီးရင်မျက်စိတမျိုးလှမ်းခေါ်ရင်တခွန်းသာတော့ပဲဝေးတဲ့ယွာလေးက"ကျမတို့မိသားစုနဲ့တော့တက봐ကြီးချားနေတယ်လို့ပါပဲ"ကြတော့ကြားခဲ့ပါပြီအနှစ်ပဲ30ကျော်ဖို့ကိုလေးရယ်"ဟေးနင်တို့ဟာကလဲကလာတွေကြာပဲကြာဖို့""ဟုတ်ပါတယ်နှစ်ကလာတွေကြာမရှိတဲ့သူကလဲမရှိကြတော့ပါဘူး"တို့ပေတဲ့လူတွေရဲ့ဥပဒဏ်က လက်စင်ငန်းငယ်ကြတာဟိုကိုလေးရဲ့အဲဒီကမြင်နေရတဲ့ယောက်လေးလေးတွေကိုကျမရဲ့တပည့်တွေဝင့်ခွင့်ခြေချခွင့်ရရင်မယ်ဒီဘဝအသေးပြောပါပြီကိုလေးရေအင်းခင်တို့ရေနင်တို့ဘဝတွေကလည်းဖြစ်မှဖြစ်ရလေဟာယောက်လေးကနေပြန်လာတဲ့အသည့်ခိုလိုခိုလူနေမထိုင်မသာဖြစ်ခဲ့ပြီးတော့ကိုကျော်ဖြိုးရဲ့တပည့်ခင်တို့လေးတို့မိသားစုဘဝလေးကိုတော့ဘလို့တွေ့တွေ့ချိန်နဲ့ဆရာအဖြစ်ရှာမရခဲ့ပါဘူးဥပဒဏ်စီတပတ်စီမှာတော့ယောက်လေးနဲ့သူတို့ကဝေးနေတော့ပဲဖြစ်နေပါတယ် ဟုတ်ကဲ့ပါဗျာအခုတင်ဆက်ပေးခဲ့တာတော့ဇေယျမင်းရှင်យေတာထားတဲ့ឧបတ်တန်စီးတစ်ပက်ချားဆိုတဲ့ဇလန်းကိုကျွန်တော်နေလင်းကတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဗျာ။နောက်နေ့တွေမှာလည်းကျွန်တော်တို့ရဲ့ Name Story Channel ကနေပြီးတော့ဒီလိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့ဇလန်းတွေအများကြီးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကိုဆက်လက်စောင့်မျှော်နားဆင်အားပေးကြပါအောင်ဗျာ။ပြည်သူများအားလုံးပဲစိတ်အေးချမ်းသာခြင်းကိုယ်အ í ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စီးပွားလက်လာပါများတည်ရဲ့လားတိုးတက်ကြီးပွားကြပါစေဗျာ။